မင်္ဂလာပါကျွန်တော်ဒီနေ့ YouTube မှာလည်းပြောတယ် positive လှိုင်ဝင် page မှာလည်းပြောတယ်အခုကျွန်တော်လှိုင်ဝင် profile မှာလည်းပြောတယ်ခေါင်းစဉ်က action plan ပါကျွန်တော်စာဖတ်နေတာပါဒီနေ့လက်ဖြင့် interview တစ်ခုဖြေဖို့ပါ action plan ဆိုတာကကျွန်တော် risk assessment တွေလုပ်ရတယ်အဲ့ဒီ risk assessment တွေမှာ action plan ပါလာတာဆိုတော့ပြောသည်အစာအုပ်တစ်ခုကိုကျွန်တော်တို့ရေးပေးတယ်ဆိုပါစို့စေုံမှာအဲ့ဒီရေးထဲမှာကျွန်တော်ရန်ကုန်မှာလည်းရေပုံပိုင်နေနဲ့ရေးပေးကြတယ်ကျွန်တော်တို့ရေတွေသုံးနေကြတယ်ဒါပေမဲ့အဲ့ဒီရေထဲမှာရေပုံရေငွေ့ကနေပြီးတော့ဘက်တီးရီးယားပိုးတွေပါလာပြီးကျွန်တော်တို့ဖျားနာမှုတွေဖြစ်နိုင်တယ်ကျွန်တော်တို့လည်းမသိခဲ့ဘူး micro bias လို့ခေါ်တယ် gems တွေပေါ့နော်ပုံမွားတွေပါလာနိုင်တယ်အဓိကကတော့ legionella နဲ့ pseudomonas ဆိုတဲ့ပိုးတွေပဲဘယ်လိုအချိန်မှဖြစ်ကြသလဲရေကစီးဆင်းမှုမရှိပဲတနေရာထဲမှာ stand stay ပေါ့အကြာကြီးရှိနေအဲ့ပုံမွားတွေစာတူပေါ်နိုင်တယ်ပြီးတော့ရေအပူချိန်25နဲ့41ဒီဂရီမှာအဲ့ဒီပိုးတွေကနှစ်ဆပေါ်သုံးဆပေါ်ဖြစ်နိုင်တယ်အဲ့ဒါလည်းကျွန်တော်တို့အခုရင်ဆိုင်နေရတဲ့ကိုရိုနာဗိုင်းရပ်စ်နဲ့လည်းအတူတူပဲကိုရိုနာဗိုင်းရပ်စ်လည်းအဲ့လိုစတူကျွန်တော်တို့ခန္ဓာကိုယ်ထဲမှာပွားတာဒါကြောင့်ကျွန်တော်တို့ဘေးစင်တွေရှိတယ်ခြေုံမှာရေချိုးတဲ့ရေပန်းတွေရှိမယ်ရေချိုးတဲ့ရေစလုံးတွေရှိမယ်ပြီးတော့လူနာတွေကိုကျွန်တော်တို့ endoscopy တွေသုံးတယ် endoscopy တွေကျွန်တော်တို့အဆိုင်ထဲနေဖန်ပြောင်းထည့်ပြီးကြည့်တာတို့အဲ့ဒီပြောင်းတွေထည့်တဲ့အခါမှာဆေးကြောတဲ့အခါမှာဒီသုံးတယ်ပြီးတော့ကျွန်တော်တို့ကြောက်ကက်စီးတဲ့ renal dialysis unit တွေမှာလည်းသုံးတယ်အဲ့တော့ရေထဲမှာပါတဲ့အဲ့ဒီပုံပွားတွေကအလုံးအမတန် risk ဖြစ်စေတာအဲ့တော့ water treatment မှာဒါကြောင့်ရန်ကုန်မှာဆိုရင်တော့ကလိုရင်းတွေတက်ကြတယ်ဒါပေမဲ့အဲ့လောက်နဲ့မလုံလောက်ပါဘူးပြီးတော့ water ကို soft ဖြစ်အောင်ပေါ့နော်ကျွန်တော်တို့ chemical treatment တွေလုပ်ကြတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့ကစားသုံးကြတယ်ကလိုရင်းပဲပေါ့ပြီးတော့ရေစစ်တွေနဲ့အထက်ကစစ်တယ်ပြီးတော့ရေတက်ကနေလာတယ်အိတ်တက်ကနေတစ်ဆင့်မှရေစုပ်ဆက်တွေနဲ့ဆင့်ကဖြတ်တယ်အဲ့ဒီရေစုပ်ဆက်ပိုက်လိုင်းကနေတစ်ဆင့်မှနောက်ဆုံးကူသုံးမဲ့ outlet ပေါ့နော် business ကြီးရောက်မယ် business တွေကနေတစ်ဆင့်ရေတွေဖွင့်ကြတယ်တခါရေတွေဖွင့်ကြမယ်ဆိုရင်လည်းရေအေးရှိမယ်ရေပူပိုက်ရှိမယ်တခါအဲ့ရေအေးပိုက်ကမတိုးတက်ခင်အချိန်ခါကတော့ရေအေးပိုက်ကတသက်ပိုက်ကောင်းတသက်ရေပူပိုက်ကောင်းတသက်အဲ့ဒီ business ပေါ်မှာပိုက်ကောင်းနှစ်ခုဖွင့်ပြီးတော့ကိုယ့်အကူခွက်လေးနဲ့ခံပြီးစပ်ပြီးသုံးရတယ်အခုတိုးတက်လာတဲ့ခေတ်ကြတော့အဲ့ဒီရေအေးပိုက်နဲ့ရေပူပိုက်ကို business မရောက်ခင်မှာ TMV ဆိုတဲ့ဒီ thermostat တွေပေါ့ temperature အပူကိုထိုးလောက်တဲ့ဘားလေးတစ်ခုခံပြီးအဲ့ဒီဘားကနေပြီးတော့တစ်ဆင့် outlet ထွက်ပြီး business ကို join လာတယ်တချို့ကကြတော့အေဂျီဘူးနှစ်ခုကိုပဲအဲ့ဒီဘုံပိုင်ခေါင်းမှာကို missing var ဆိုတဲ့ဘားကြီးတစ်ခုတတ်ထားပြီး area တစ်ဆင့်မှာ cut try လို့ဟာမျိုးတစ်ဆင့်မှာဘုံပိုင်ခေါင်းထဲကနေရေကျတာအဲ့ဒီနေရာမှာကနတော့က legionella ဒီ41နဲ့25နဲ့41ကြားမှာဘက်တီးရီးယားပိုးကပွားနေတဲ့ချက်ရေအပူချိန် temperature ကိုအိမ်မှာထိန်းထားရတယ်အဲ့တော့အဲ့ဒီ missing var တွေပြတ်မပြတ်အဲ့ဒါတွေကိုစောင့်ရှောက်အောင်မယ်ထိန်းသိမ်းရမယ် check လုပ်အောင်မယ်တခါ
ချို့မသုံးတဲ့ရေပန်ပန်ကောင်းတွေမှာအကြာကြီးရေပုံကန်မဖွင့်ဘူးဆိုရင်ရေကအဲ့နေရာမှာပဲမစီးဆင်းတဲ့အတွက်ရေအိုင်နေတဲ့အတွက်အဲ့ဒီထဲမှာပိုးမွားတွေပွားနိုင်တယ်ခရတော့ဆူလိုနုံပါဆိုတဲ့ပိုးဘက်တီးရီးယားပိုးတွေပွားလာပြီးအဲ့ဒီပိုးပွားတွေကခန်းထဲမှာရှိတဲ့လူနာကိုနမို့လေဝန်တန်းကိုနမို့ဧည့်သည်ကိုရှူဆိုင်ပြီးသွားရင်ဖျားနာနိုင်တယ်အသက်အန္တရာယ်မှာဆုံးရှုံးနိုင်တယ်ဒါကြောင့်အဲ့ဒီရေတွေကိုအမြဲတမ်း sample ဥပမာယူပြီးတော့တက်ခွဲကန်းကိုပို့ပြီးတော့ဒီပိုးမွားတွေရှိမရှိစမ်းသပ်စစ်ဆေးနေရတယ်အဲ့တော့အဲ့ဒီပိုးမွားတွေမရဖို့အတွက်ကျွန်တော်ကနပြောသလိုပဲဘုံပိုင်းမသုံးတဲ့ဘုံပိုင်းကောင်းတွေကိုတစ်ပတ်တစ်ခါအနည်းဆုံးတော့ဖွင့်ပေးရမယ်ပြီးတော့ရေတူလောင်တဲ့တန့်တွေမှာရေအမြဲတမ်းလဲနေအောင်လုပ်ပေးရမယ်အဲ့တန့်တွေကိုကလင်းနေလုပ်ပေးရမယ်အနယ်တွေဖယ်ပေးရမယ်ရေဘူးလုပ်တဲ့ဆက်ကြီးတွေကိုတန့်ရှင်းတွေလုပ်ရမယ်ပြီးတော့ခဏတော့ပန့်နေမှာအားလုံးပိုက်တွေအားလုံးဒီသူ joy တွေနဲ့တတ်မှတ်ထားတဲ့ဥစ္စာတွေနဲ့သွားရမယ်အမြောက်အများရှိတယ်ဒါပေမဲ့အဲ့ဓာတွေအားလုံးဒီအစိုးရကတတ်မှတ်ထားသောဥပဒေအရာလွှတ်တော်မှာပြဋ္ဌာန်းပြီးကျွန်တော်တို့ဝန်ထမ်းတွေကလိုက်နာရတာအဲ့တော့စောစောတော့က sampling လုပ်တဲ့ရေက sampling လုပ်တဲ့ရေကကနတော့ကဒီပိုးမွားတွေ positive ရှိပြီလို့အဖြေထွက်ပြီဆိုရင်ကျွန်တော်တို့ဒီ action plan လုပ်ရပြီဆိုတဲ့သဘောဒီ risk assessment လုပ်ရပြီပြောချင်တာကတနည်းတစ်ခါတန့်ကလေးနေမလုပ်ဘူးလားစောစောတော့ temperature တွေကိုပုံမှန်မတိုင်းဘူးလားစောစောတော့အိမ်မှာရှိတဲ့ filter တွေကိုမလဲဘူးလားအိမ်မှာရှိတဲ့ဟာတွေကို disinfection လို့ခေါ်တော့လဲတဲ့ခါမှာလဲပိုးတတ်ထားတာနဲ့ပိုးပြန်တတ်သလားပြီးတော့ဘုံမှန်ကိုင်းတွေကိုအမြဲတမ်းတတ်ရှင်းလုပ်သလားအေးတတ်ရှင်းလုပ်တဲ့ tower တွေကလည်း disinfection ခေါ်တဲ့ပိုးတတ်စီဖြန့်ထားသလားအဲ့ဒါဒီကိုစေုံမှာရှိတော့ infection control ဌာနကနေပြီးတော့တောက်လျှောက်လေ့လာနေတာဆိုတော့ကဘာအဆင့်မီစေုံတစ်ခုဖြစ်ဖို့ဆိုတာစေုံတိဆောက်ရင်လည်းဒါမျိုးတွေအများကြီးထိန်းသိမ်းရအဲ့ဒါမျိုးတွေမဖြစ်အောင်အတွက် monitoring လုပ်ရတာစောင့်ကြည့်ရတာပစ္စည်းတွေလဲပြီးဆိုတော့သူပစ္စည်းတွေသူပြန်လဲရတာတိုက်တာရတာထိမ့်သိမ်းရတာတွေလိုရတာအဲ့လိုမျိုးဖြစ်လာပြီဆိုရင် action plan တွေချပေးရတာအဲ့ဒီ action plan တွေမှာလဲဘယ်အဆင့်မှာဘာလုပ်မလဲအချိန်နဲ့ဘာလို့လုပ်မလဲဒါတွေအားလုံးလုပ်ပေးရတာ risk assessment လုပ်ရတာ risk ဆိုတာလူတယောက်ကိုထိကိုက်နာကျင်တဲ့အန္တရာယ်ဖြစ်မယ်ဆိုတဲ့ကိစ္စများကိုမဖြစ်ခင်တည်းကကြိုတင်ပြီးတော့ hazard အနေထားအန္တရာယ်ရှိတဲ့အနေထားကိုမှတ်တမ်းယူပြီးအဲ့ဒီအားတွေကို mitigation ပြောင်းလုပ်ရတာလုံးဝပပျောက်အောင်လုပ်လို့မရဘူး short လုပ်ပေးရတာဆိုလိုချင်တာကယနေ့ကလေးငယ်များရန်ကုန်မြို့မှာဆန္ဒပြနေတာ risk assessment လုပ်လို့ရတယ်ဒီကလေးငယ်များဆန္ဒလာပြနေတာအရင်လိုလဲတန်းမှာမြေနဂိုးမှာလူစုကြမယ်တဖြည်းဖြည်းရောက်လာမယ်တချင်းတွေဆိုကြမယ်ကြွကြော်တန်တွေတိုင်ကြမယ်တဖြည်းဖြည်းလူများလာမယ်လူများလာပြီးချိန်ကြမှာလမ်းလျှောက်ကြမယ်ဒါပေမဲ့ယနေ့အဲ့ဒီမျိုးလုံးလို့မရတော့ဘူးလူစုတာနဲ့ဖန်တော့မှာလူစုပါနဲ့ within ရောက်တော့မှာအဲ့တော့ကလေးငယ်များတွေ risk ကအများများသွားပြီအဲ့ဒီ risk ကဘာဖြစ်နိုင်လဲအနေရှိနိုင်တယ်အသက်အနေရှိနိုင်တယ်ညှဉ်းပန်းနှိပ်စက်ခံရနိုင်တယ်ထောင်ကျအချင်းချခံရနိုင်တယ်ထုနိုင်ရိုက်တဲ့ကြီးခံရနိုင်တယ်ဖန်ဆီးခြင်းခံရနိုင်တယ်တခါအဲ့ဒီဆန္ဒပြဖို့နေရာကိုလာတဲ့အိမ်ကနေသွားတဲ့လမ်းမှာလည်းဖန်ဆီးခံရနိုင်တယ်အဲ့ဒီဆန္ဒပြတဲ့နေရာမှာသွားမယ်ပိုစတာတွေကင်သွားရင်လည်းဖန်ဆီးမှုခံရမယ်တခါဆန္ဒပြတဲ့နေရာကိုတိကျသတ်မှတ်ထားရင်လည်းအိမ်သားမှာလူသစုမှဖြစ်တဲ့အတွက်လူမစုခွင့်တွေကဖန်ဆီးခံရမယ်ဒါဆိုရင်အဲ့လိုအဖန်ဆီးမခံရအောင်ဆန္ဒပြတဲ့နေရာကိုတနေရာတဲ့တိကျမသတ်မှတ်ပဲရက်ွက်တစ်ခုလမ်းတစ်ခုကိုပဲသတ်မှတ်ထားပြီးတော့ဟိုနာစုစုဒီနာစုစုကလေးတွေသူနေမယ်အဲ့ဒါဆိုရင်လေအဲ့ဒီ2ယောက်3ယောက်စုရင်လည်းဖန်ဆီးခံရတဲ့အန်ဒီရဖြစ်ပြန်ပြီလူခွဲနေရမယ်ပြီးမှအလန့်ထောင်ရင်ပြေးရမယ်ပြေးတဲ့ခါကျတော့ပြေးပြီးလူသက်စုတဲ့အတွက်အချိန်ကလည်းမရတဲ့အတွက် within minute အတွင်း within 7 minute အတွင်းမှာဆန္ဒပြပွဲအပြီးလုပ်မယ်ဆိုပြေးလွှားသွားတဲ့ချိန်မှာကားလမ်းတွေဖြတ်ကိုတော့ရင်တိုက်မှုအန်ဒီရလည်းရှိတယ်ပြီးတော့လူစုပြီးပြေးတော့ချိုးလဲမဲ့အန်ဒီရလည်းရှိတယ်ပြီးတော့လူစုတဲ့အချိန်မှာပဲသူ့နားမှာရှိတဲ့ဒလန်တွေကလျှို့ဝှက်ပြီးတော့အယုတ်ဝတ်တွေနဲ့စောင့်နေတယ်ဆိုရင်လည်းချက်ချင်းအပတ်ခံရနိုင်တယ်ချက်ချင်းအပြစ်ဒဏ်ခံရနိုင်တယ်ဒီ risk ကို mitigation ဘယ်လိုလုပ်မလဲလုံးဝပပျောက်သွားအောင်ဆန္ဒမပြမှရမှာပေါ့အဲ့ဒါဆိုရင်တော့ဘာ risk မှမရှိဘူး0ပေါ့ဒါပေမဲ့ဆန္ဒလည်းပြရမယ် risk လည်း sure ပြောချင်တာက
ဆေးရုံမှာ bacteria ကနတော့ legionella ဆိုတဲ့ bacteria ကိုကူးစက်မှုမခံရအောင်အကောင်းဆုံးဒီရေမသုံးရင်အကောင်းဆုံးပေါ့မသုံးလို့လည်းမရဘူးလေဟော short လို့ပဲရမှာ prevention လုပ်ရမှာအဲ့တော့ကာကွယ်မှုတွေလုပ်ရမှာအဲ့ဒါဒီ risk assessment အဲ့ဒီ risk ကို register လုပ်ရမှာဆိုတော့ဒီကလေးငယ်တွေဘယ်လိုပုံစံနဲ့လူစုမလဲဘယ်လိုပုံစံနဲ့သွားမလဲဘယ်လိုအတန်ကြားရင်ဘယ်လိုသွားမလဲအဖက်စီမခံအောင်ဘယ်လိုလုပ်မလဲဒါတွေအားလုံးဒီ risk assessment လုပ်အောင်ပြီးအဲ့ဒီ risk assessment အနည်းဆုံးနဲ့အဖက်စီခံရအောင်မလုပ်အောင်လဲ action plan တွေလုပ်အောင်တကယ်ရောက်လာပြီဆိုရင်ဘယ်လိုပြေးရမလဲ action plan ယူအောင်ဒါဆိုရင်လေတနိုင်ငံလုံးတိုင်းတာနဲ့ကျွန်တော်တို့လူချင်းနဲ့သာယာသောလူပေါင်းကိုသွားဖို့လေ NUG အစိုးရကဒီစနစ်တစ်ခုကြီးပြောင်းဖို့အတွက်ဆိုရင် action plan လုပ်အောင်ပါ risk ယူအောင်ပါအပတ်စီခံရမှုတွေငွေကြေးအခက်အခဲတွေလက်နက်အခက်အခဲတွေအုပ်ချုပ်မှုအခက်အခဲတွေအုပ်ချုပ်ခံပြည်သူတွေအခက်အခဲတွေလုံခြုံရေးတွေဒီ risk ကိုယူအောင်ပါအဲ့ဒီအတွက် action plan တွေလုပ်အောင်ပါဆိုလိုချင်တာကလူအဖွဲ့အစည်းကြီးတစ်ခုမှာအချင်းထောင်ဆိုတာအပြစ်မှုကျွလွန်သောသူများပြောချင်တာကဗရိမှုကျွလွန်သောသူများကပိုင်းနိုင်သောသူများသူများပတ်စံလိမ်သောလူများညှဉ်းပန်းနှိပ်စက်သောလူများလူသက်သောသူများကိုအပြစ်ပေးရည်သောနေရာဖြစ်တယ်လူအဖွဲ့အစည်းမှာဒီလိုရာဇဝတ်သားတွေအပြစ်မှုကျူးလွန်တဲ့သူတွေရှိနေပြီဆိုရင်လူအဖွဲ့အစည်းတွေမငြိမ်းချမ်းတော့ဘူးလူအဖွဲ့အစည်းတွေအန္တရာယ်များနေပြီဆိုလိုချင်တာကလူအဖွဲ့အစည်းတစ်ခုမှာထောင်ထဲမှာနေရမယ်မရင်းကောင်တယောက်ကမရင်းကျင်တဲ့လူတယောက်ပြီးထောင်ထဲကလွတ်လာပြီဆိုရင်အဲ့ဒီလူဖွဲ့စီမှာရှိသောသမီးပြိုများအတွက်အန္တရာယ်လောကများပါပြီဒါကြောင့်လေထောင်ကလွတ်လာသောမရင်းကြပြီးသားလူတွေမရင်းပြန်ကျင်တာခဏခဏကြားနေရတာဆိုလိုချင်တာကအချင်းထောင်ဆိုတာရာဇဝတ်သားတွေအတွက်နေရာဒါပေမဲ့အဲ့ဒီရာဇဝတ်သားတွေအတွက်နေရာမှာရာဇဝတ်မှုကျူးလွန်ထားသောသူများကအုပ်ချုပ်နေပြီးလူကောင်းများမြည်သူကမှမနှိပ်စက်တော်သူများမြည်သူကမှဒုက္ခမပေးတော်သူများမြည်သူကမှနာကျင်အောင်မလုပ်တော်သူများမြည်သူကမှမရိမကျင့်ထားတော်သူများလူအဖွဲ့အစည်းကိုကူညီနေကြသော volunteer များလူအဖွဲ့အစည်းသားရအောင်ဖြည့်ဖြောနေကြသောလူပညာရှင်များလူအဖွဲ့အစည်းကိုကူညီနေကြသောအားပေးနေကြသော activist များလူအဖွဲ့အစည်းကောင်းအောင်ကောင်းကျိုးပုထုဒများကိုရှယ်ပေးနေသောလူပညာရှင်များစာရေးဆရာများရောက်နေပြီလူအဖွဲ့အစည်းမှာတော့လူတွေကိုပြစ်မှုကျူးလွန်ကြတော်သူများလူတွေကိုအန္တရာယ်ပေးတဲ့သူများရှိနေတယ်ဆိုရင်တော့ပြောင်းပြန်ဖြစ်နေသောဒီလူဖွဲ့စည်းသည်ဘယ်လိုမှတာယာသောလူပေါင်းကိုရဖို့မရှိဘူးဒီတာယာသောလူပေါင်းကိုသွားဖို့ဆိုရင်ခဏတော့ကအနေထားတစ်ခုသည်ပြောင်းပြန်လဲရမှာဆိုလိုချင်တာကပြစ်မှုကျူးလွန်တဲ့သူများသည်ထောင်ထဲမှာပြန်ရောက်ပြီးစောစောတော့ကျွန်တော်ပြောသောလူကောင်းများသည်လူပေါင်းခြင်းမှာပြန်လည်ရည်တည်ရမှာဆိုလိုချင်တာက impunity လူငင်းချမ်းသာခွင့်မရှိရဘူးဆိုလိုချင်တာကအပြစ်မှုကျူးလွန်ပြီးဆိုရင်ပြစ်မှုကျူးလွန်ခံရတဲ့သူကခွင့်လွတ်မှသာလေခံရတဲ့သူကခွင့်လွတ်မှသာလေဒီခွင့်လွတ်မှုကလူငင်းလို့ရတာခံရတဲ့သူကမခွင့်လွတ်ပဲမိသူတူတယောက်မှဂျားကနေပြီးတော့ခွင့်လွတ်ပေးဖို့ကြည်အေးပေးဖို့ပြောဆိုခွင့်မရှိဘူးအဲ့ဒါလေလူကျင့်မှုနဲ့လည်းမညီမျှဘူးတော်လို့ကျန်တဲ့အာဆီယံနိုင်ငံများတရုတ်နိုင်ငံရုရှားနိုင်ငံကခံရတဲ့ပြည်သူများကခွင့်လွတ်ပေးဖို့ပြစ်မှုကျူးလွန်သူများကိုတရားဝင်ဖို့impunity လူငင်းချမ်းသာကိုပေးနေပြီးပေးဖို့ဆွေးနွေးနေပြီးဆိုရင်တော့ဆိုလိုချင်တာက
ပြစ်မှုကျူးလွန်တဲ့သူများကိုဆက်လက်ပြီးအာဏာကိုတည်ရှိဖို့ပြောနေတာကလူငင်းချမ်းသာဝင်ပေးတာနဲ့အတိတ်ပဲတူတူပဲလေအပြစ်မှုကျူးလွန်ထားတဲ့သူကိုအပြစ်ပေးအရေးယူခံရဖို့မတိုက်တွန်းပဲပြစ်လူကျူးလွန်ခံထားရတဲ့ပြစ်လူကျူးလွန်တဲ့သူနော်အပြစ်ပေးယူဖို့မတိုက်တွန်းပဲအပြစ်မှုအကျူးလွန်ခံထားရသော victim ကိုသာညှိနှိုင်းဖို့ဆွေးနွေးဖို့ခွင့်လွှတ်ဖို့ပြောဆိုနေပြီဆိုရင်တော့လူခွင့်ရေးပေါင်းလူကျင့်မှုပေါင်းကကျော်လွန်နေပြီပဲခဏလေးနော်ရေတော့လို့အဲ့တော့ပြစ်မှုကျူးလွန်တဲ့လူကိုပြစ်မှုအကျူးလွန်ခံရသူကခွင့်မလုပ်ဘဲနဲ့ပြည်သူမှခွင့်လုပ်ပေးစရာအကြောင်းမရှိတာဒါကြောင့်ဂျာမဆွဲရမွေပန်ရဆိုရင်လေဝင်မပါနဲ့လေ victim တွေကိုခွင့်လုပ်ဖို့နဲ့ရာဇဝတ်သားတွေကိုခွင့်လုပ်ဖို့အပြစ်မပေးဖို့တိုက်တွန်းနေတာနဲ့အတူတူပဲပေါ့တရုတ်နိုင်ငံကရာဇဝင်ရှိပြီးသားလေကွန်မြူနစ်စနစ်ကိုတိဆောက်တဲ့ကလူတွေအမြောက်များကိုဖန်ဆီးထားတယ်လူတွေအမြောက်များဆိုချွေးတဲ့စကားကိုပို့တယ်လူတွေအမြောက်များကိုသူတို့နဲ့ဆက်ကျင်လူတွေအကုန်လုံးကိုတိတ်ကာနဲ့ကျိတ်သက်ထားတယ်သူတို့နဲ့ဆက်ကျင်တဲ့ဝီဂါလူမျိုးများတွေကိုအချင်းတော်ထဲမှာဖန်ဆီးချုပ်လုပ်ထားတယ်အဲကြောင့်သူတို့ပြစ်မှုကျူးလွန်တဲ့သူချင်းဖိမနေတာဘာမှမတူစားဘူးသို့တော့ကဘာကြီးရဲ့ခေါင်းဆောင်များ G7 ခေါင်းဆောင်များကတော့အကြမ်းဖက်မှုကိုကျူးလွန်ကြသောသူများ accountability တာဝန်ယူမှုတာဝန်ခံမှုရှိကိုရှိပြီးအပြစ်ပေးရေးယူခံရမယ်လို့ပြောနေတယ်ဒါသူတို့ခံယူထားသောစနစ်ပဲအဓိက main ဒီပြစ်မှုကျူးလွန်သူကိုအကြမ်းဖက်တဲ့သူကိုအရေးယူပေးရမှာ impunity လုပ်ခွင့်မရှိဘူး cover လုပ်ခွင့်မရှိဘူးအဲ့ဒါမျိုးလုပ်ခဲ့မယ်ဆိုရင်လည်းသာယာသောလူပောင်ကိုဘယ်တော့မှရောက်မှာမဟုတ်ဘူးဆိုလိုချင်တာကယနေ့ကျွန်တော်တို့ကြုံတွေ့နေရတာဒီ impunity မပေးဘူးအမှန်နဲ့အမှားကိုပဲရည်တည်နေတာဓမ္မနဲ့အမဓမ္မပဲငကိုတွေကကျူးလွန်တဲ့သူတွေဟာအပြစ်လုပ်တဲ့လူတွေကလူတိုင်းမှားမှန်သိပြီးသားအမှားကိုအမှားထက်ဆက်လက်ကျူးလွန်နေကြတာပဲဖြစ်တယ်အမှားကိုအမှားထက်ဆက်လက်ကျူးလွန်နေကြတဲ့သူတွေကမျက်နှာဖုံးတွေတက်ပြီးအမှားကိုဆက်လက်ကျူးလွန်ဖို့ကြိုးစားတာပဲဆိုလိုချင်တာကဘုရားလူကြီးတွေလို့ဆိုလိုချင်တာကစီးပွားရေးကာဘာလုပ်ပြီးတထေးကြီးတွေလို့လူမှုရေးမှာလူကြီးလူကောင်းတွေလုံနေကြမှာပဲပြောချင်တာကသူတို့ဒီပြစ်ဒဏ်ကလူငင်းချမ်းသာပြီးအဲ့ဒီမျက်နှာဖုံးတွေအောက်မှာပုံကွယ်နေပြီမဲ့သူတို့ရဲ့ငကိုပြစ်မှုကျူးလွန်နေတဲ့စိတ်လက်ရင်နေတဲ့စိတ်နေတဲ့ဆက်လက်ပြီးအချိန်မီပြုလို့ကျူးလွန်မှုမခဲရင်ဘူးဆိုတာမြမသမိုင်းတစ်လျှောက်လုံးအနှစ်60လုံးကျွန်တော်တို့ကြုံတွေ့ထားပြီးသားပဲဆိုလိုချင်တာကပြစ်မှုကျူးလွန်တဲ့သူများကိုအပြစ်ပေးအရေးယူဖို့ကွက်ပြက်နေတဲ့မြမလူဖွဲ့စည်းခွင့်လွတ်နေတဲ့မြမလူဖွဲ့စည်းခွင့်လွတ်ဖို့စဉ်းစားနေတဲ့အကြောင်းမျိုးမျိုးပြပြီးစဉ်းစားနေတဲ့ကာဗာလုပ်နေတဲ့အိန္ဒိယချင်းများခေါင်းဆောင်များကြောင့်ပြစ်မှုကျူးလွန်စေကျူးလွန်ပြီးလက်မလျော့လက်ရင်တဲ့ရင်နေကြတာပဲဒါကြောင့်ကျွန်တော်တို့ဒီမှားကိုအမှားမှန်သိတဲ့လူတွေယနေ့လာရောက်ဖန်ဆီးနေတဲ့လူတွေယနေ့အကြောက်တရားတွေရိုက်သွင်းနေတဲ့လူတွေဟာပြစ်မှုကျူးလွန်တဲ့သူများပဲဖြစ်တယ်
ကြိုယူလေးပါဒီကလေးငယ်များဘာကြောင့်ဆန္ဒပြတယ်လဲဥတရိကလေးငယ်များဘာကြောင့်ကြောင်းမတက်တာလဲသူ့ရဲ့မိဘတွေဆွေမျိုးသားချင်းတွေအတွေ့အကြုံရအဲ့ဒီသင်ကြားမဲ့ပညာရေးစနစ်ဒီစက်ကူစိုးလောက်ပဲတန်ဖိုးရှိတဲ့အတွက်သူတို့ကြုံတွေ့ခဲ့ရတော့လွန်ခဲ့တဲ့10နှစ်တော့ကျွန်တော်ပြောတာပွင့်လင်းမြင်သာမှုကနေပြီးတော့ critical thinking တွေကနေပြီးတော့သူတို့ရဲ့အတွေးခေါ်များအရာသူတို့ဒီအမှောင်ခေတ်ကိုပြန်မသွားခြင်းတော့တဲ့ဆန္ဒသူတို့ဆန္ဒကလေ3လတာမဆောက်ရဘူးတကယ်ပေါ်နေပြီအမှောင်ခေတ်ကိုပြန်ရောက်နေပြီဘာဖြစ်လို့လဲဒါကြောင့်အဲ့ဒီကလေးငယ်များကိုအလင်းခေတ်ကိုပြန်သွားမယ်ဆိုပြီးတော့သူတို့ဆွေးနွေးညှိနှိုင်းလို့မရဘူးဘာဖြစ်လို့လဲသူတို့မှားနေတာကိုတချို့ကပြောနေကြတယ်9နှစ်အုပ်ချုပ်မယ်10နှစ်အုပ်ချုပ်မယ်ကျွန်တော်ကပြောလိုက်မယ်ရာသက်ပံထာဝရအုပ်ချုပ်ဖို့ကြိုးစားနေတာပြောချင်တာကထာဝရအုပ်ချုပ်ပါထာဝရအုပ်ချုပ်ဖို့ပလန်လုပ်တာလားအဲ့တော့ပြစ်မှုကျူးလွန်တဲ့လူတွေကပဲလူအဖွဲ့အစည်းမှာအသာရနေမယ်ဆိုရင်အဲ့ဒီအသာရနေတဲ့လူအဖွဲ့အစည်းကနေပြီးတော့စောစောတော့ကလို့ညှိနှိုင်းမှုမဖြစ်နိုင်ဘူးသူတို့ကိုယ်တိုင်လည်းပြစ်မှုကျူးလွန်ထားတဲ့သူဖြစ်တဲ့အတွက်မျက်နှာဖုံးတွေတတ်ထားတယ်ဥပမာသိန်း100တန်စိန်တွေသိန်း100တန်ပရက်တွေသိန်း1000တန်အင်ဂျီတွေသိန်း1000တန်ကားတွေသိန်း1000တန်အိမ်တွေအဲ့ဒီအဆောင်ရောင်တွေနဲ့သူတို့ရဲ့မျက်နှာဖုံးတွေကိုဖုံးကွယ်ထားကြတာအရှိတရားမှာတော့ယနေ့ဒီဆုံးတဲ့သူ950 800 2000ထားလိုက်ပါတော့ဖန်စီတဲ့လူ4000ထားလိုက်ပါတော့1000ဒီတင်ပဲကမလဲဒီအာဏာသိမ်းမှုကြောင့်လူတန်းပေါင်းများစွာသောသူတွေရဲ့စာဝန်တွေအကုန်လုံးပျက်စီးသွားပြီဝင်ငွေတွေအကုန်လုံးထိခိုက်သွားပြီဘဝတွေအလုံးမလုံးလုံးတော့ဘူးစိတ်ပိုင်းဆိုင်ရာ trauma တွေအများကြီးခံစားနေရပြီသူတို့ရဲ့ပတ်ဝန်းကျင်တွေသူတို့ရဲ့လူအတိုင်းဝိုင်းတွေသူတို့ရဲ့မိသားစုဘဝတွေအကုန်ပြိုကွဲကုန်ပြီဆိုလို့ကျင်တဲ့ဘောဒီအာဏာသိမ်းမှုတစ်ခုကနေပြီးတော့ထာဝရအုပ်ချုပ်ခြင်းသောပြစ်မှုကျူးလွန်တဲ့သူများကြောင့်လူသန်းပေါင်းမြောက်များစွာရဲ့ဘဝတစ်ခုလုံးနိုင်ငံတစ်ခုရဲ့အနာဂတ်တစ်ခုလုံးဖျက်ဆီးခံလိုက်ရပြီဒါဆိုပြောမယ်ကျမကြီးစနစ်ငါတို့ကြောင့်ပျက်စီးတာမှမဟုတ်တာဆရာဝန်တွေအလုံးမလုပ်ဘူးဆရာဝန်တွေအလုံးမလုပ်တာအာဏာသိမ်းလိုက်လို့အလုံးမလုပ်တာအာဏာမသိရင်ဆရာဝန်တွေသူ့လို့သူလုံးနေမှာပဲစီဒီအန်လုံးနေလို့အာဏာမသိရင်ဝန်ထမ်းတွေသူ့လို့သူလုံးနေမှာပဲစီးပွားရေးပြိုလဲသွားတယ်ပန်းတွေပြိုလာအာဏာမသိရင်ဘဏ်တွေဝန်ထမ်းတွေသူ့လို့သူလုံးနေမှာပဲပြည်သူတွေဆန္ဒပြတယ်အာဏာမသိရင်ဒီကလေးတွေဂိမ်းစော်မြဲစော်နေမှာပဲတစ်တော်စော်မြဲစော်နေကြမှာပဲပြောချင်တာကအာဏာသိမ်းလို့ဖြစ်တာထာဝရအုပ်ချုပ်ခြင်းလို့ဖြစ်တာပြစ်မှုကျူးလွန်ခြင်းတဲ့သူများကပြစ်မှုကျူးလွန်ကြလို့ဖြစ်တာဗမာလူပြောရင်တော့လက်ရဲစက်ရဲရှိတဲ့လူများရဲ့လက်ရဲစက်ရဲလူငင်းချမ်းသာဝင်ရှိနေတဲ့အတွက်လုပ်နေကြတာအဲ့တော့ပြစ်မှုကျူးလွန်တဲ့သူများလူငင်းချမ်းသာဝင်ရနေတဲ့များကဘာကြီးအမှောင်တိုင်းဖြစ်နေမှာကိုနားလေတော့ကပ္ပခေါင်းဆောင်ကြီးများကပြစ်မှုကျူးလွန်တဲ့သူများ accountability တာဝန်ယူရမယ်လို့ယနေ့ထိပြောနေတာယနေ့ထိဆွေးနွေးနေတာနေ့နေ့ထိတိုင်ပင်နေကြတာတစ်ဖက်ကအာဆီယံနိုင်ငံများတရုတ်ရုရှားတို့ကပြစ်မှုကျူးလွန်ထားခြင်းအတူတူသူတို့ကကြတော့ပြစ်မှုကျူးလွန်တဲ့သူဘက်ကရာဇဝတ်သားတွေဘက်ကအတူတူသူတော်ကြီးချင်းတရင်လွတ်ပြီးကာဘာလုပ်နေကြတာအဲ့ဒါစံမတူတာပဲလူသားတွေရဲ့စိတ်ခံစားမှုတွေမတူတာပဲကျွန်တော်ကပြောသလိုပဲဥပဒေသားတွေမတူတာပဲကျွန်တော်တို့မြန်မာနိုင်ငံမှာပဲကြည့်ကျွန်တော်တို့ရေတွေသုံးနေကြတယ်ပိုက်နဲ့သုံးနေကြတယ်အဲ့ဒီပိုက်လိုင်းတွေမှာဘယ်လောက်ထိပိုးတွေပါနေပြီလဲအဲ့ဒီပိုက်လိုင်းတွေမှာပါလာတဲ့အိမ်တွေမှာရှိတဲ့ရေတန်ကီတွေဘယ်လောက်တန့်ရှင်းမလုပ်တဲ့အတွက်ဥပဒေရလဲမလုပ်မနေရဆိုပြီးတော့ဥပဒေမရှိဘူးဥပဒေရလဲမော်နီတာတွေစောင့်ကြည့်မဲ့လူမရှိဘူးပြီးတော့ဘုံမိုင်ကောင်းတွေမှာလဲ
filter တွေလဲမလဲဘယ်သူမှမသိဘူးအဲ့ဘောလုံးကောင်းမှလာတဲ့ရေတွေကရော soft ဖြစ်မဖြစ်ဘယ်သူမှမသိဘူးခဏလေးနော်အဲ့ဒီဘုံပိုင်ကောင်းမှရှိတဲ့အဲ့ဒီဘုံပိုင်ကောင်းမှရှိတဲ့ဘက်တီးရီးယားပိုးတွေလဲပြရမှဘယ်သူမှမသိဘူးအဲ့ဒီမှာသုံးနေတဲ့ရေပန်းတွေမှာအဲ့ဒီရေပန်းမှာသုံးနေတဲ့ရေပန်းကောင်းပေါ့3လတစ်ခါလဲရမယ်အိမ်မှာရှိတာတန့်ရှင်းလုပ်ရမယ်အဲ့ဒီဘုံပိုင်ကောင်းတွေမှာခဏတော့က disinfection ကိုပိုးသတ်ဆေးတွေနဲ့ဖျက်ရမယ်ဘယ်သူမှမသိဘူးအဲ့ဒီတွေကနေပြီးတော့ဘက်တီးရီးယားပိုးတွေအဲ့ဒီခဏတော့ legionella တွေဒီကြောင့်လူတွေအမြောက်များကျမကြီးတွေဆိုးရွားပြီးအသက်ဆုံးရှုံးနေကြတယ်ဒုက္ခရောက်နေကြဘယ်သူသိမှလဲဆိုလိုချင်တာကအဲ့ဒါမျိုးဒီကြောင့်ဒီအုပ်ချုပ်ထားသောအနှစ်60မှာလူအသက်ပေါင်းမြောက်များစွာဘယ်လောက်တော့သေပြီးပြီလဲယနေ့သေနေတဲ့9000 900 800 1000မဟုတ်ဘူးမြောက်များစွာရဲ့အသက်တွေမြောက်များစွာရဲ့ဘဝတွေမြောက်များစွာရဲ့စီးပွားရေးတွေမြောက်များစွာရဲ့မိသားစုတွေဘယ်လောက်ထိပျက်စီးဆုံးရှုံးမှုဖြစ်ထားပြီးပြီလဲအဲ့ဒီစနစ်ကိုကျွန်တော်တို့ကအမှန်နဲ့အမှားကိုသွားနေတာအဲ့ဒီစနစ်ကိုကျွန်တော်တို့ကတော်လှန်နေတာအာဏာလုနေတာမဟုတ်ဘူးခေါင်းဆောင်လုပ်ချင်နေတာမဟုတ်ဘူးအစိုးရလုပ်ချင်တာမဟုတ်စနစ်ကိုတော်လှန်နေတာစနစ်ကိုပြောင်းချင်တာအမှန်ကိုပြည်သူကို view site တယ်ဆိုတာကျွန်တော်ဥပမာတစ်ခုသေးသေးလေးပဲပြလိုက်တဲ့ action plan ဆိုတာရေတွေကို water treatment နဲ့ရေတွေကိုစောက်ရှောက်ရတော့စနစ်တစ်ခုမနေ့ကကျွန်တော်အဲ့ဒါဆောင်ဝဲဖြစ်ရမှာ interview ပေါ့အဲ့ဒါမျိုးဥပဒေပြဋ္ဌာန်းထားရင်လေစနစ်ကြ monitoring လုပ်မှာမသိဘူးလူတွေရဲ့အသက်ကိုယနေ့ကျမှလမ်းပေါ်မှာထွက်ပြီးပြစ်သက်နေတာတဲ့တိတ်တဆိတ်လူသားသမားတွေမြောက်များစွာပြည်သူတွေအသက်တွေဆုံးရှုံးထားပြီးပြီလူသက်တမ်းတွေတိုးနေပြီလူတွေညံနေတုံးနေပြီလူတွေမတူခေါ်နိုင်တော့ဘူးလူတွေရိုင်းဆိုင်နေပြီလူတွေအမုန်းတရားတွေများနေပြီဒါတွေအားလုံးဒီစနစ်ပဲဆိုလိုချင်တာက impunity လူငင်းချမ်းသာခွင့်ရနေတာပေါ်လေးလို့ထင်တယ်နော်တချို့တရားပြောတယ်ကြည်အေးလိုက်မယ်ငါတို့မှတ်တမ်းပဲတင်ထားမယ်ပေါ်လေးပြောနေတာဟာမင်းတို့ impunity မလုပ်လို့မင်းတို့အရေးယူမယ်ဆိုတော့တို့အာဏာမပေးဘူးဘာမှမဆိုင်ဘူးအပြစ်ရှိလို့အရေးယူခံရတာအပြစ်မရှိတဲ့လူဘယ်သူမှအရေးမယူဘူးအပြစ်မရှိလို့အရေးမယူလို့နောက်တစ်ခါလက်ရင်ပြီးအပြစ်ထက်ကျူးလွန်နေတာအနှစ်60ရှိနေတာဘူးကနတော့ကသူတို့ကိုကာဗာလုပ်တဲ့လူတွေကသူတို့ရဲ့အပြစ်ကိုနှစ်ဆတောင်းယူပြီးတော့ခံပေးမှလားဒါကြောင့်လူအဖွဲ့အစည်းမှာသွားနေတဲ့ကမ္ဘာခေါင်းဆောင်များကုလသမဂ္ဂကိုယ်စားလှယ်များပြောနေတဲ့စကားရဲ့အတိတ်ပဲဒီ impunity မရှိဘူးတာဝန်ခံမှုတာဝန်ယူမှုရှိရမယ်အပြစ်ပေးရေးယူခံရမယ်ဒီမိုကရေစီစနစ်ကိုအကောင့်တွေဖော်ပေးရမယ်ဒါကိုတော့ရှောက်ပြောနေတာအဲ့ဒါမလုပ်ဘူးဆိုရင်နောက်ဆက်တွဲ consequence ကျွန်တော်တို့ယနေ့မြောက်ဝါတဲ့တင်3လအတွင်းမှာအဆိုးဆုံးအနေအထားဖြစ်ခဲ့တာပဲအဲ့ဒါအားလုံးရဲ့အချက်ဒီ impunity လေးဆိုလိုချင်တာက1958တဲကကျူးလွန်ခဲ့တဲ့လူတွေယနေ့ထိခြံကြီးဝင်းကြီးနေတဲ့ဗိုလ်ချုပ်ရွာတွေမှာကြီးတဲ့ချမ်းသာနေကြတယ်သူတို့ရဲ့သားစဉ်မြေဆက်တွေကြီးတဲ့လုပ်ငန်းရှင်ကြီးတွေဖြစ်နေတယ်1984 1988 2000 2003ခေတ်ဆက်ဆက်ကရာဇဝတ်သားတွေခေတ်ဆက်ဆက်ကအကြမ်းဖက်သမားတွေယနေ့ဒီ impunity လူငင်းချမ်းသာခွင့်ရပြီယနေ့ဒီဖိနှိပ်ခြင်းရန်တရားပြည်သူတွေကိုဖိနှိပ်ခြင်းရန်တရားတွေမှာပူပေါင်းပါဝင်ပြောဆိုဆွေးနွေးနေကြတာလေဆိုလိုချင်တာကအမှားတရားကြီးကိုအမှားတရားဆက်လုပ်အမှားကိုအမှားတိုင်းသွားအမှားကိုအမှားတဲ့မှားသွားပြီးအမှန်ကိုအမှန်တိုင်းလက်မခံတဲ့လူဖွဲ့စည်း
Lumia. Eddie, a ma, look at Ludiga, Lungi Chanda, Gwini, ya. Jiwa Chanda, a shame what is she? The kid a cargas with Mingazon Canadi Mado. Let's do later, Bangong Jeraru, Bangong Sodaru. Lobby Kangado, to gong you Kangado, Lumiawa. Solojinaga. Look upon a cigar, Nibido. Let Cantado, darling. Descended genius and Rutuaniara. Luria Pionejare, Mabidi Vula, Maladi Vula, Tayane, Lalu or Descended Piamala. Josinaga, impunity. Yabila Mala. Solojinaga. Pimu Julone Lumiadi. Pipi Ye Makaya was in Satai. Pimu Juloma. Ta Lupesima, you live. Daja, generally, a simple look called mitigation, your bar on Blue Lonely. General, Yao Usong de Dunia, a poesimia, Palo Jam, Daddy Alongi, General Alongi, Amwebe, General Alongi Yalabe. Daja, Jenny General Adiga Biogene accounting the Asian plan. Asian plan. The net, General, that's I never did. Loshamu Atidima. Risk Registry Lobby and the Shire Kesayam Yago Deja, say Buzu. Era the Alongo, I think my pew. Piro Era the Alongo, your never on Blue Longless or I'm your cello. Eloani Bido. Lojame, so in do. Don't do Lojin and Panay, Yago Yama. General Mimi thought don't ye know. Mimi a machido ye the same. Ye moon ye moania the same. Bloody don't so less way. Ye banga ne biro. Ye bano. Ye banga ye chu palare ye mo ye boarima. Eddie a canema alone baby. A zo fan. Li subset matter how so. 8 မှာရှိတဲ့ရေမုံရေမွားတွေကနေဘက်တီးရီးယားပိုးတွေပွားလာပြီးအပူချိန်ကြောင့်ပိုးပွားတဲ့ပွားပြီးမိမိအသက်ရှူလမ်းကြောင်းကိုရှူလိုက်မယ်ဆိုရင်အလွန်အမတန်ဆိုးဝါးသောအသက်ရှူလမ်းကြောင်းနဲ့ဆိုင်ရာယောဂတွေဖြစ်ပြီးမကြမ်းမမာဖြစ်ပြီးအသက်တောင်ဆုံးရှုံးနိုင်တယ်အဲဒါကြောင့်ဘယ်လောက်များလူတွေအသက်ဆုံးရှုံးပြီးသွားပြီလဲအဲ့ဒီအတွက်ဘယ်လောက်များဥပဒေတွေပြဋ္ဌာန်းထားတယ်လဲလူတွေကလိုက်ပြီးလုပ်နေတာလေဆိုလိုချင်တာကကျွန်တော်တို့ဒီအမှားနဲ့အမှန်ကိုပဲရည်တည်နေတာမိမိဒီအမှန်ဘက်ကရှိနေရင်အမှန်တိုင်းကိုပဲဆက်လက်သွားမိမိသက်ဆိုင်ရာရှိနေတဲ့အနေအထားကနေပြီးတော့ action plan တွေနဲ့တေချာစဉ်းစားပြီးလုပ်ကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုရောက်မယ်လို့ပြောကြလို့မြင်လာပါကျွန်တော်လည်းမဲတပေးတော့ဘူးဒီနေ့ကျွန်တော်လန်ဒန်မေယာမဲဘူးပဲရှိတယ်အခုစာနာမဲယုံသွားတော့မလို့မင်္ဂလာပါ